နမကြီးတင်ဆောင်ပါများစွာရဲ့ Academy ဆုရမြန်မာရုပ်ရှင်ဇာတ်ကောင်းများတခိတခါကအောင်မြင်ကြောကြလူကြိုက်များကဲ့သို့မအီအီဝင်းစီစဉ်ထားသည့်မြန်မာဇာတ်များနှင့်ဖြော်ဖြည်းရေးအစီအစဉ်ပေါင်းများစွာကိုကြည့်ရှုနိုင်ရန်အတွက် Lucky 7 Production YouTube Channel လေးကို Like and Subscribe လေးနှိပ်ထားပြီးဖို့မမိကြပါနဲ့နော်มาเลียบิลาร่มแหกว่าออกชูบิบาดุนี่กูนี่ไม่ลาได้ว่ะเฮ้ยอ่ะตูเว้ยสั่งกองเราอ่ะสั่งกองพี่แล้วกูก็มาจุ๊จแจบิมาลาร่มเทเลยเอ้ผิดไหนแหกว่าโหล้างช่องมันบลูออกมาแล้วไม่ฉิวว่ะสกาแล้วเปลี่ยนมาเปียวไอ้หนูมานะแกเลี้ยวโหเฉ็ดเช้งสกาเปลี่ยนเปียวลงมาบลูไม่ผิดไหนผิดไหนสั่งกองนี่กูล้างช่องโอเคเฮ้ยอ่ะสุบเปียวมาเลยเงยๆเนี่ยป้องละตังเงินจริงดิเนาะดีกว่ามาชုံมวยตัวไม่ฉิได้อูดีกว่าป้วยเอาไดมวยเนี่ยขึ้นมาป่ะกัวเอ้ไม่เปล่าล่ะဟုတ်တယ်ခေကိုပြင်မှာဒိုင်ပွဲကိုပြင်မှာဘာလို့လဲဆိုတော့ခုချိန်ကြီးအရေးအောင်လည်းမတွေးသေးဘူးမတွေးသေးဘူးဟာဟာဟမ်ဘာမှာမနာခဲမလီလာဟုတ်တယ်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 ကောင်းရဲ့မအောင်ရင်လည်းမကောင်းဘူးမဟာဟာဟမ်ဘာလို့လဲဘူးလည်းတွေကောင်းတယ်မနာဘာလို့လဲဆက်ဟမ်你都我那放呀嘛哎我爹我爹哎你要来了你娘呀哎哎哎你不不不了我不了我了了了老爹好好好不要我来不要不要来了吧了吧白菜怎么不长了嘿嘿不长加路去嘛长不了我了怎么没地的声音哈哈哈哈怎么叫我地嘛哈提高那个爹爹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 我跟你背一段，接力的嘛。你要啊？这路我都快要了，跟你背啊。啊！多米，还有多米，还有多米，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 多要老米看到我你干啥？那我就会送这笔啊没？哎啦哎啦，小别墅啊哎啦，在不外面也开，在路基也太过靠开啦。没有，没有没靠近的太过高啊。哎呀，小别，你干啥嘛？没有大木系列做的啦，楼房没骗人。哎，对呀，楼房没骗人，没钱也包在外面花。那今年谁拿的咯？我在那路没花的。哎。哎，我嘛，哎，我想家务嘛，
ပတ်စံရဥမ္မာအဲ့ဒီကောင်ကြီးကပတ်စံသွားတော့မယ်မန္တာဝေတန်းအောင်လည်းတော့ပါသေးတယ်အမေအယူကိုဖန်ပြီးသားမှာယူတယ်ဟာယူတယ်အေးဒါကောင်နေမိကောင်နေမှာအယူတယ်ငါခွေရမှာငါအချင်းကိုပြောတဲ့သူငါဖင်နေကเอาไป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 ยับไปก็มานี่เสียถ่าแต่ทําไม่เนมช้าไปแต่ลาบีอนาวริตาโอ้ยูตัวจริงเนี่ยก่อนจริงเนี่ยไดเวอ๋อเมียก็เลยอายุก็ซีย่งหน่อยนะงาก็อ้อชะเลยกว่าไอ้อายุอ่ะนี่อายุบากว่าตะล่ะกูปะสะไปแล้วอ่ะบ่มาสู้เลิกเมียก็เล่นน่ะแหละเฮ้เล่นน่ะแหละมาบีมาบีงารู้มาบีเนาะดีกว่ากูช็อตตัดมีจ้ะกว่างารู้มาล่ะแม่เมียกูอ่ะชูบีเนาะตะตะลงหมัดท่าเลยอ่ะดาเปลี่ยนไปดิตะตะลงหมัดท่าเลยอ่ะตะดาเปลี่ยนไปดิตะตะลงหมัดท่าเลยอ่ะตะดาเปลี่ยนแล้วเหรอเปลี่ยนแล้วเหรอเนาะไอ้ชูก็งาไข้โหลลงเออกูเลิกอยู่อ่ะไอ้ดาเว้ยอ่ะไม่ดีหรอกงาไต่เนี่ยดาเว้ยงาซุ้มสิเนี่ยงาชูเรามาแดนกันเนี่ยบัวเจ้าเนี่ยฮะโซเป็ดอะไรดิก็แทบดิก็ที่มาอาจั่วตองไปแล้วจะคิดทุ่อ่ะมั้ยโอ้ไอ้เบ้งงาดิรู้เว้ยอจุยซ่านี่จ้ะเดี๋ยวพี่ว่าเลยอย่างเงี้ยนี่จ้ะอย่างตู้ไม่มาว่ะปะสันนี่ตัวไปไล่เด้ตู้ไม่มาอ๋อพี่อยากจะเอาเปียมาเปียวบ่าเนี่ยหลวงงาตู้นึกเสร็จเฉยนูซื่อหลุดอ๋อเออกูไอ้เนี่ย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 เนี
ไปเอาไปเอาไปจุ๊จ๊ะอีมะล่ะไปมะนี่ ไม่เผ็ดมูแล้วโหละอ้าวบ่มาเลยเดี๋ยวไอ้มาอ้าวกูก็มาไปกว่าแล้วกูไปประสันเป็ดนี่อ่ะเลยจ้าเลยเอ้ยนี้เลยเหรอไอ้สวยเปาะมาสิอ่ะอยู่ว้าเลยเนาะอกงูก็อยู่ว้าแล้วกว่าเนี่ยนี่มองมองกูมาด่าแล้วอยู่ด่าไปไอ้สิก็ไม่ใช่กูเจซุสอบไปเจซุสอบๆๆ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 
တို့ရက်ကွက်လာပြီးတော့ဝေကျွေးဆက်နေရတယ်ခိုးလူဒုက္ခရောက်တော့လဲကူညီဒီလူဒုက္ခရောက်တော့လဲကူညီနေရဲ့ကောငါအဲ့လိုကြီးသဘောမထားပါဘူးကွာမဲငါဒီရက်ကွက်ကပဲကြီးလာတာပဲဟာငါဒီရက်ကွက်ကိုချက်တယ်ပါဘာပြင်းမလားအေးတိပါရဲ့တိပါရဲ့နော်ချက်ကွက်ဒီရက်ကွက်လောက်ရမဲကိုခင်းအားရဒါနဲ့ဟုတ်ဘရားကြောကလာတော့မပါဘူးကလာတော့ပြောသူရေးလိုက်တောင်းဖို့ပဲကလာတော့သူ့တောင်းဝင်တဲ့ဝတ္တရားကသူတောင်းပါပဲငါလည်းငါတောင်းဝင်တဲ့ဝတ္တရားကငါလိမ့်ပါပဲအားတောင်းဝင်နေပေါ့ဟဲ့ကောင်နေဟဲ့ကောင်နေအပြောလေးတို့ရှော့တော့ငါတို့မကျင်းတဲ့ဘွယ်ဆင်းတယ်ဟုတ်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 တယ်ဆိုရင်မတော်လို့အောင်းမဒီမလာပါဦးဟာလေစကားအဲ့လိုပြောရင်လောလောတောင်းမှန်လို့ရမှာလမ်းမပေါ်တက်ပြီးတော့ဘလုံးကန်ရလို့တိတ်တယ်မရှိလိုက်တာလမ်းမပေါ်တက်မကတော့ကျွန်တော်ဘယ်ကန်မှာရှင်တော်လည်းမကန်မှာအဲ့ဆိုရင်အဲ့လိမ့်တာပဲရှင်တော်ကားပြမမှတ်ရိုင်းနဲ့ဒါတော့အပြန်လန်ဆိုတဲ့သဘောပဲဒီမလည်းအင်ဂျီပေကောင်နဲ့ရှင်မတွေ့ဘူးလားအဲ့ဆိုလည်းချွတ်လေဘာခုလိုရဆွဲသွေးနေနေမင်းအင်ဂျီအသက်ပေးမယ်လို့ပြောနေယူလာရော့ယူပါဦးရှင်ရလေဘာဖြစ်ပါလဲ။ဒါပြန်လာလေဘလုံးမလာရှင်တော့မမြင်ဘူးလား။ဘလုံးလေးဘလုံးမလာဘလုံးမလာဆိုတော့ကျွန်တော်တောင်းမှန်တယ်ဗျာ။ဘယ်ဆက်ပေးမယ်ဗျာ။ဟို1500တော့ရှိတယ်။ရော1500ယူပါ။တော့အောက်တန်းကျလိုက်လား။မှနှစ်မာချင်းကိုကြည့်စားရစိတ်ထား။ဒီငွေရမှလောက်ရမှလဲ။ဘာ1500ပဲရှိတော့1500 1500ပဲ။ဒါပဲယူရမှာ။ယူရပါ။ကားကားပေါ့။ကိုယ်ကလည်းပေးရတယ်မယူလည်းနေပေါ့။အဲမေဒီကတော့ခံရရပြီ။ဟုတ်ကဲ့1500ရောမပေးတာဟုတ်လားဟမ်မင်းပြောတော့ရှုံးမမရှိတာကောင်းစောအာလကားပါကွာရမင်းအမြဲတမ်းဖလားမရဘူးဒီကတော့ပန်နယ်လေးနဲ့ခံလိုက်ရမင်းခံရမောင်းဆိုင်မောင်းဆိုင်မင်းကသူ့ရှုံးမှာတာအဲဟောဒါလေးရောမပေးနိုင်မင်းမန်းလေးကိုရှော့ပလိုက်တော့ပြောမကြည့်နဲ့လားဘာရောက်ပေးရမကြည့်နဲ့ဟဲ့ဟောအလုံးအလုံးလုံးအလုံးတားလေးလုံးဘူးဘူးပါလေးဘောလုံးဘောလုံးဘောလုံးဒီညရောက်လာတာလို့မရှိပါဘူးနော်ဟုတ်လားခဲ့လားခဲ့လားဟုတ်တော့ဆိုင်ထဲမှာတောင်းကားလေးပါဝါးတောင်းဝါးပါတွေ့ပါတယ်တွေ့တယ်ရှိုးပြေးတယ်ပါနော်မရဘူးဆိုတော့ဘာမှမရှိဘူးလုံးလုံးမရဘူးဆိုတော့ဘာမှကိုမရှိဘူးရှင်းလားမသိရှင်းပါရှင်းပါခဏရှင်းပါတယ်အေးပါအေးပါအေးပါကောင်းပါလေးကစော်တာသားတယ်စိတ်ဝင်စားစရာနော်အဲလာမင်းရဲ့နှလုံးသားကဖာကူစားလို့ခုံစွားခုံစွားဖြစ်နေပြီလားဟဲ့မေးပါဦးမင်းကားကားဆောင်ပါပဲမင်းဘာနဲ့ပြန်ပါလဲဟာဘောင်းပါတပြားမှမရှိအိမ်ပြန်ပါလေအိမ်ဘောဆုံးပတ်စံအော်အရှင်ငွေရှိစေရရမ်းပြန်ဟုတ်ကဲ့ကျွန်တော်ခုနကတန်တော့တောင်းနေတော့1000ပေးရပါဘူးဒီကောက်ဒီကောက်ဒီကောက်1000လား4000လားငါ့ကိုပြန်ပါမင်းပတ်စံမရှိပါဘူးမင်းရောဟာနောက်နေ့မှသိရတာငါမင်းကလည်းလိုပဲလုပ်နေတာတကယ်ကတကယ်ကအဲ့လိုလုပ်နေတာလည်းဆွဲလာလာလာပဲဟိဖြစ်လာတာလေဘာမှမဖြစ်ပါအောင်မရအောင်ဟမ်မဖြစ်ဘူးလားဆိုတော့တမီးကလေနှစ်ခန်းကိုစူးနာတယ်ဗျဘာဖြစ်လာတာတမီးကလေတင်ကြီးနေမကောင်းဘူးဆိုလို့ခေါ်ပဲရက်ကွက်ကိုတင်းသွားမိတာအေးတမီးဒေါသကိုချော့ဖြည့်ဖြည့်ချင်းအမေကိုပြောပြစမ်းဒီလိုမေးရတင်ကြီးကိုတင်းမေးပြီးပြန်လာတဲ့အချိန်မှာလေသူတို့ရက်ကွက်တရားကောင်းနေကန်လိုက်တဲ့ပုံလုံးကတမီးကိုလာမှန်းတယ်လေအဲ့ဒါကိုကောင်းကောင်းမတောင်းမှန်းမှန်းနဲ့လာပြီးရေးသက်သက်လို့လာပြီးပြောနေတာဒါများတမီးရဲ့ကိုကရှောင်းလိုက်ပေါ့မင်းကလေးပဲဟာမင်းကလေးပြည့်လို့ပေါ့မီးရဲ့ယောက်ျားလေးတာဆိုလေအဲ့ကောင်လို့လက်သိနဲ့ကိုဆွဲထိုးခဲ့တယ်ကဲတမီးတမီးဒေါသကိုရှော့ကဲကဲရေချိုးအောင်လာပါတမီးရဲ့လာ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 ရေမိုးချိုးအင်းနာယူတော်တော်ချက်တင်ရှိတဲ့အကောင်လေအဖေအဖေချူအော်ဘာဖြစ်လဲလို့ယူနေအဖေပတ်စပ်ပတ်စပ်ထောက်မှာလို့လို့ပြန်မတက္ကစီထောက်မှာဟုတ်ကဲ့တက္ကစီဘူးဟုတ်ရှင်သွားပြီသာပြမတက္ကစီစားထောက်ပါတော့ဘောပါလုတ်ချလိုက်ရမိခင်ဟာမထိုင်တော့ဘူးပဲမောလာလို့မင်းငါပြောပြကြည့်လို့ပြောပြကြည့်တော့ပဲဒီတိုင်းပဲပြောတော့ဟုတ်မင်းကြောင်းမိတာနည်းနည်းရှိပါဟုတ်အေးဘာလုံးမလဲမင်းမရှိဟမ်
မင်းအရင်နေရဲ့ကိုထဲမှာသွားပြီးပြောနေတယ်။ငါမကြိုက်ဘူးလားနားမလည်ဘူးလား။ဟုတ်။ငါတို့ရောက်နေတဲ့အချိန်ကြီးငါတို့ရောက်နေတဲ့အဆင့်တန်းနဲ့တိုင်ရနေရမယ်ဆိုတော့ပြင်ကပြောထားပြီးသားလို့ဟုတ်။ဟေးရွှေရောင်းတဲ့လူကရွှေလောကမှာကျင်လေရမယ်။ဟုတ်။ကြောက်ရောင်းတဲ့လူကကြောက်လောကမှာကျင်လေရမယ်။ဟုတ်။စိန်ရောင်းတဲ့လူကစိန်လောကမှာကျင်လေရမယ်။ဟုတ်။အချို့ဘာလို့လဲ။ကိုလေးဟုတ်လို့ပြောခိုင်းတယ်။ဟာ။ဘာဒီကောင်ပြောလဲဒီကောင်ဘယ်သွားလဲ။အခုလေးအခုတက်ပါ။ဟာ။နမောဘောတက်ပြီးတော့ဘလုံးကန်ထိတ်တယ်မရှိလိုက်ဘူး။နမောဘောတက်မကတော့ကျွန်တော်ဘယ်ကန်မှာ။ရှင်တော်လည်းကန်မှာ။အဲ့ဆိုအဲ့လိစာပေးလို့။ရှင်တော်စကားပြမမှတ်ရိုင်းနဲ့။ဟော1500တော့ရှိတယ်။ရော1500ယူပါဦး။တော့အောက်တန်းကြလိုက်လားမနှစ်မာချင်းကိုကြည့်စာရေးစိတ်ထားဒီငွေရပါလောက်ရမှာလဲဟာငွေရပါလားဟာတောင်းငွေပါအေးမင်းဘာလို့ကမဖုန်းသက်တာလဲဟုတ်ပါတယ်ကိုကြီးပြည်အာကျွန်တော်လည်းအလုပ်တွေမအားလို့ပါကိုကြီးပြည်အေးကွာမင်းကလည်းငါ့ကိုဖုန်းလေးပါဆက်တင်တာပေါ့ကွာမင်းကလည်းမတွေ့ရကြဘူးနော်ဟုတ်ကဲ့ပါကျွန်တော်အလုပ်အားလာနေကိုကြီးပြည်ကြီးလာလေပါမယ်နော်ตีชาต้วยจี้ไล่ดอเลยดีกว่ามะเลียหล่ารอหล่าบากว่าดีเลซ่าเนี่ยอ่ะต่ายดีโป้เรไตกูต๊าจี้เองอ่ะต้วยมันไม่ได้ยะมีโป้เรไตก็ออมเงินได้มั้ยยะฮะโหวาชวยซินโป้เรไตแกจ่อจ๋าโหงาแมกกาซีนมาต้วยเลยอ่ะดิกว่าต้วยเลยอ่ะเว้ยเอ้ยะอะล่ะงาไอเดียเลยเนาะဟုတ်ပါတယ်ကိုကြီးပြည့်ရဲ့ဟုတ်ပါတယ်ကိုကြီးပြည့်ကျေးဇူးတွေအများကြီးပါကျွန်တော်ပေါ်ပါနော်ဟွန်းဝါရွှေစင်ပိုးတဲ့တိုင်ပန်းရှင်ဦးလေးပွားကိုလှပြီလှပြီလှပြီဒါဆိုဦးလေးပွားချီသွားလို့ရှင်ကမလေးကိုတွေ့နိုင်တာဗောဟွန်းဒါပေမဲ့ငါ့ကိုစိတ်ဆိုးသွားတာဆိုတော့ဘယ်လိုလုပ်ရမလဲဟုတ်ပြီဟုတ်ပြီဟုတ်ပြီမင်းတီဗီကြော်ညာလေးပါရဲပါလားကွာဒါရိုက်တာကောင်းရှာမော်ရယ်လန်းလန်းလေးနေနေကွာဝါရှူစင်ပိုးတွေတိုက်ကြောင်းဘဲတော်တော်ဘေးလာလာပွဲတိုင်းတိနေပါလေရှင်းဆိုဟာလို့လေကွာဘာညာကူရောမင်းအဲ့လိုမျိုးမင်းရဲလေပါလားကွာရောငါမနော်အိုင်ဒီယာကောင်းနေရှင်းတော့မသိရနော်ဟာသိပါတယ်ဗျာသိပါတယ်ဟာရပါဟာကွာမင်းရဲဟဲ့ဟိုဒီမှာတယ်လီဖုန်းပြောနေကွာငါလည်းခေါ်မှာပဲဆဲပြီးတော့မယ်ဟဲ့တွေ့တော့နှုတ်ဆက်တာမင်းရဲဒါလေးမင်းသွားသွားဟဲ့ရမင်းမပြောရငါ့အမေကိုကြီးပြေဒီမှာတကယ်ကြီးတယောက်ဗျာတယ်လီဖုန်းစက်နေနဲ့လာပြီးတော့ဒီမှာနှုတ်ဆက်လို့ဘယောင်ကနားနဲ့ပြောမိလိုက်တာတောင်းပါနဲ့တော့ကိုကြီးပြေရေကွာဒါဆိုလည်းပြီးရောကျွန်တော်ဦးလေးပေါ်နေတွေ့ကျင်တော့အငယ်ပြန်တော့ပါတယ်ခဏနေပြန်ရမှာပါထားဆောင်လို့ရဟုတ်ကဲ့ဟုတ်ကဲ့ချင်မရိုက်ဘူး။ဘယ်ရောက်ပြောတာချင်း။ရောက်။အိုင်တော့ကချင်းနဲ့မကောက်ဘူး။ရှိပြကောက်ဘူးရိုက်ပြမှာ။ဟာ။ဟာ။ဘုရားပါလား။ဟုတ်တယ်။ဒါလေးโอเคครับพี่สาอ๋อ
我给你讲的，我给你讲，好的，我给你讲的。哎，不，妈嘞，我哎，别讲，哎，讲你的。哦，李总，李总，哈，没记得啊。哎，啊，没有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 ，这边没有，丢，哎。哦，你干啥呀？哎，好的，好的。哦，哪来的呢？啊，没来，屋里不阿呗，阿皮里边改的呢。谁姐姐这边改的？对了不啦？哎，你不对哦。我这里哭啥了？哎，妈，你啥表呢？你不，你不对哦嘞。妈，你叫我表，你不生你的我。哦，哎，这球跟啥一样咯？都不表咯，干嘛干？哎，哎，来来来，妈咪。哎，这还牛，没表，最多的吧？哦，得打完。得打了。哦。对了，没对上，好呀。嗯。我没对上嘞。哥没讲嘛，一个没对上，不对啦。哎，小平。我哩呀，把老皮蛋对家玩嘞。哎，不，啊，你讲的。不，哈哈，你们讲的那样，我这路边就那里里巴路的，这路不得钱哟，就那里不三分钱哟。我说说是一点，没嘞，单表来比你还乖，小皮啊嘞。那么哎，里巴过年来掏嘞，就那过年不用弄。哈，过年嘛不，过年嘛不。哎，表。哎，阿叔嘞，过节节拿给没？喏，哎，好比好比。小平，好的。妈，刘给啥？爷爷在给啥？这个包来了。哦，我这包多好。哦，好的。哎呦，没提前拿去，你猜嘛？刘刚赚钱的，他猜哪条线？哦，还没有，没准备。好的。我提拿去做工没？喏。杨天伟，哎，杨天伟。啥？啊，我看到杨天伟，没问没有看到没？你那块乱起来乱哪？你那边乱了，我边乱了都不丢。到过。啊，杨天伟。他乌梅树也大，修皮的，包的给啥呢？不得皮咯，都提前拿的就行，男女也都先别回来，喏，是吧？我说，留给啥？伊的皮包了，给侬家洗，喏，后边没东西都没来。好嘅，好嘅。OK。哎，你阿玲喂喏？好白，奶奶先。对呀，我哪来？这那我这已经先别回来了。刚没，你妈来了喂？看哪了？妈，都对着哪里？我对着身边来，起码让妈留手一点呢。啊！顾丽啊，不露露来打嘞，哪来打？好，顾丽，搬家去嘛，怕嘞，堆草木。啊，没嘞，那的嘛堆嘛没有，干啥忙都没啥了。伢娘喂我，阿不如喂俺们。哦，都阿不三杯一样了。哎，啊，没啥多难的啊，不三杯就吃不啦，就完了。我也通常还过得不如睡俺们，谁还不如吃了，还是哪的？怎么价格我比没的？啊，对面标呢？啊，没有在高嘛标着呢。爸，恁的床？我不要嘞，两来条呀，恁的床单位好不要嘞。哦，恁床是我奶奶挂，没地咋呢？我没有那边，我大楼买楼啊，不得带走了，不得带奶奶走，恁的床奶奶就当表楼压的呀呗。啊，楼啊，你个楼的什么来挂好大耶？没不得带走，没地住啦。我大没地住没，我给挂一条龙西条哎，我给挂嘞，过年买楼表嘞呗。我把俺娘们的，俺北京毛挂。飞到啊，没北京了，到我们七楼呗。嗯，没对呀，来赔偿的。我那把在楼里。好的。啊？没有赔在哪里？哈？没把你包给小彪你喽？哎呦，没呀，没准那毛，过完毕，没等到吧？说嘛，啊，赔钱说。哈？还包小彪你喽？没打完那边，啊，哪来赔钱说？哈哟，没包给没有人喽？没嘛边。你要是等你拿得给你，哎好嘞，阿飞呀，大米呀，小米呀，没有了嘛，咱俩，啊，我忘了路了我，说嘞，好，我忘不了路，我忘不了路，阿飞呀，没有接到你米面米嘴，哎，怎么没飞呀我？哦，哎呀，那个阿小龙啊，就那点八卦，哎呦，没把叫到你，啊，哎呦，没没在那边去的哩，没把路对呀，不对呀，阿飞，咱笑不笑呢，阿飞，我，是阿弟表阿飞，有，他，哎，龙眼了，他这个一路去哪边？我陪陪到表了，小表累不累呢？六里八里六熟，大哥爱六里哦，提前六买陪呢。哎，他说俺没话没来问，多大岁数？OK 呗，多大岁数呢？爹呢？
对的，对的。手臂嘛 ，OK 啊，你。要把手臂嘞。哎，好 ，OK 嘛，手臂也没留着啊。到吧，到吧，手臂到吧。好嘅，好嘅，好呀。哎，我表妹在搞，你那演技的话，表妹可以。明啊，姑娘们说在搞的弄的呢，你讲啊，明路呗，我嘞在拍明路的瓜，啊，弄么片咯，没地咯。哦，对吧，姑爷，但咩老偏不偏数啦？你话你讲，你话姑娘们说偏大我，你话嘞，倒霉咪嘅，第一日就对啦，真咯，你真咯。大咯大不瓜，大咩？我比嘅难话嘞，我 KTV 的裤打多下对啊。不比啊，我不比这个，老老咪说，我你话姑娘们咯。哎，老偏你啊嘛我。哎呀，来，我 KTV 都玩了。哦，你话。啊，这个姑娘嘛，这个姑娘嘛，我挂名嘞，不比啊嘞，这个喏，我这个对象喏，对象嘞，我挂名，哎哎，弟弟呀，我这个里头，我本来这个里头等你了，啊，那朋友第一口挂名就叫了，哎呦，来过来，你名啊嘞，要不来接啊，你说挂挂名来了，哦，哎你，表哥，你讲啊，我嘞在屏幕台这边，我想我经常找你嘞，还没找你呢。找我以后说啦，叫我来姑爷。嗯，有话的姑爷，有话的。哦，婆婆，你哭了些喏？没嘞，俺表来这个地下那头，老姑住啥楼？地下啊，大概里个啥子嘛没啦？叫那姑我谁吧，你不要楼。哦，不要，礼拜三那没会叫那边到嘛嘞？啊，搞嘛嘞？哎，我因为从礼拜叫那这个姑娘嘛，我三铺门呢呀，你也讲礼拜呀？哎，比如赛马变身步，哎，底下一级啊，篱笆下我 design 好个，哎 ，design 呢专精的路耶，比如对个特别都雕鸟了，就那赛马路超拉了，三公分节目了，就那去哪里过年这些钱？家人咯，家人咯，好个，啊，没路费来着吧？哈啦，哎，那怎么等于路费来着嘛？喏，路费来不贵呀？哎，阿叔嘞，都路起来都贵来不哇？都阿个嘞，一年家里比瓜，阿路路起来薄大的时候，阿稳大的啦。我冇好保护，哦，第三门面的位位，阿哥有空啦，门面的位置就别干的，就靠边，就让你别打偏跑了，喏。我这里面的位置，你偏不来吧？哦，比较面的位置第三，乌鸡亚嘛的，喏，偏来。好的。拿到了嘞！你看到姐姐看看又露出来了嘞，哥，这老倒霉的，呜，哈哈哈哈哈！拿到了，第二个就好找了，好快活，好来来，没出错，一个，哈哈哈哈哈！到，相机都丢，哇，拿到了，变了，你是故意被我？故意把它故意，故意把它，剩下了。我讲的喂，这弄变七八台机都多来了，不，我那干嘛来的嘛？对吧？都让老陈把皮鞋带你了吧，兄弟放来比我路先出来嘛嘞。哦，好的，哦，啊，就那么加吧，我变哪样了？不不不，我弟我带来啊，你我完全不会带。哎，要，那他我没背吧？哎呀 ，OK OK 好。三米了，快点离开！哎，你干啥？哈哈哈哈哈！
谢了，看到了不？快点呀，快点，快点，快点！哎，哎，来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 ，我来要你了，来了，来了，哎，来了，嘿，我这边靠你嘞，来这里。 哎，俺那没个手臂，手臂你，喏，俺没啊你，咱俩都会晒。哎，你咯，我晒没？喏，俺都悠悠哒哒的，过当我过节节吧。好嘞，干什么嘞？哥，辛辛叽叽，平平安安，啥事嘛？加了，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 加完嘞，啊，加完嘞的，加完。 是吗？没嘛对不住了。哈哈哈！我龙哥侬还耍的嘛哩喂？今晚没到呀？啥呢？哈！你那来我哈，叫上叫开一下呢，妈叫来。那么呀？呀，你会？哈！那么你也一样在那撸啊鼓掌呀！啊！啊！够钱的傻逼哦！ 没人家教我，没人理得理我，笑笑笑笑，笑来着。阿罗，星星姐姐，比比我傻傻。干呗。这这老张老板，你讲的，过年那东西，谁家搞的差的？你给道理，我来叫大爷买的呀。 没面哪话变呢？阿皮阿不来过来啊？三幺过手臂哪话嘞？啊？手臂哪话嘞？好来过来，三幺我奶奶过来，过来我阿姨手臂撇得脚，过来三幺嘞都三手臂，阿龙强哥嘞十三话嘞过来啊？好，这刚都要输了嘞。好，输了嘛，都要输了嘛，过来啊！比如，没面没有嘞，心里第十三话嘞，过来你们不要紧吧？ 我来你们表姐吧，我，我现在哪里啊？今朝阿龙找我妈来呀，这图片没面领回我。今朝你买买一件件收好话嘞，阿龙今朝找我妈来。啥话嘞？给三十八五十。你不要，这个话嘞，没面领回来，今朝你拿着，今朝你爸爸没表我，今朝拿来话嘞。三得破门讲。 จนเปลี่ยนเนี่ยเปลี่ยนอารมณ์จนนี่เราไปพิสูจน์ว่าแล้วจนเอเยนเชียร์จนนี่ดีด้วยจนเราทำมันยังสั่งเตะพูดมาถึงมันนี่เนี่ยจนยังทำสาบุรีจะมาจะมาเลยอ้าวจ้าวเลยจ้าวเลยไอ้ที่ก่อนอ้าวท่านจ้าวเลยมาย้อนทำไปเอ้ยจ้าวเลยไอ้ท่านไปเอ้ยเลยกูดิสั่งจ้าวเลยอ้าวจ้าวเลยจะรู้จะมาเอ้ยมาจะมาอารมณ์ฮุลุล้ามาจ้าวเลยจ้าอ้าวเด็กตุ๊บปองจะยังไงยังยังกันเนี่ยแต่แกอยู่เจ้าเสียอี้เฮ้ยว่ะ จำนวนยี่สิบเอ็ดเจ้าหลานเลยคุณรู้ไหมเจ้าว่าเราจำนวนทั้งหมดจะมาเลยโอเคพี่เขยเลยอารมณ์ไม่ดีหรอกยังสาวสาวไปพี่ก็ช่วยเลี้ยงเจ้าบ้าเจ้าเนาะเอ๊ะตั้งแต่ตั้งแต่เอ๊ะยังอารมณ์จำนวนสักการณ์หนึ่งเลยเยอะใช่ไหมจำนวนผู้สังเกตที่มีตัวมันทำได้ใช่ไหมอารมณ์ผู้คนเล่นเล่นแต่ไม่รู้ยังไง สุดมือดูยาเลย
ကျွန်တော်အားလုံးရှင်းရှင်းလင်းလင်းနဲ့လက်တွဲသွားခြင်းနဲ့အဲ့ဒါပဲဟုတ်ဟုတ်အမြန်မျိုးတွေကိုကျွန်တော်မင်းမို့ရမခေါ်တော့ဟုတ်ခင်ဗျာရှင်းရတဲ့ဘောပေါ့ရပါရှင်အားလုံးတော့ဆောင်ရအောင်ပဲဒီစားလို့ရမှာဟုတ်ကဲ့ကျင်းတဲ့ထဲအကြီးလာတော့ဘသူမှလည်းတလေးစားနဲ့ထွက်မကြိုကြ။ဟေး။ဟဲ့ညာနေဝင်။ဘုကောင်မေမာ။သူ့မေရလေ။ဘယ်သူရှိပါလဲ။ဟိုရှိုးပြဆိုတဲ့အကောင်ပြောနေ။မာ။ရှင်အဲ့လိုဒီအရေးဆိုင်မပြောသေးဘူး။သူကရှင်းရဲ့ကိုနားလေလား။လာပြီးတော့လူဝေးတင်ရတယ်ပို့ချတယ်အေးတယ်ပါပဲဟာဟာလေမင်းကဟိုဘက်ဘက်ကနေနားနေရလားအေးပါလေစာချင်တဲ့ဖေးကိုမင်းကဘာဖားပါလဲဒီမှာရှဲလို့ပြောရအောင်နော်ကျွန်တော်ကအဲ့လိုစိတ်တက်နေမှရှိဟာလားဟာလေးစားပါဘာကောင်ပဲမှာရှဲလာချူလိုက်ဖို့我操你了蘇碧啊我沒有刀慢慢的哇我有哪裡徹底哪不下完呢嘿啊哪裡拿你就配你啊配都中了啊ဘာလဲဘာဒီမှာပြောတာလေးကိုမေးဟိုတီတီချာချာလေးအေးစေးနားထောင်မနားထောင်နိုင်ဘူးညဘာတော့မေးသိရနော်ဘာညီကိုရှင်းနေတယ်ဘာသိလားဟိုချစ်ဘူးဖဲလို့ပြောနေတာဟောဒီကောင်တော့ရှုပ်လာတယ်ဟောရောက်တယ်ရှုပ်တာတော့ဘယ်ဟုတ်ပါမလဲကွာမတို့ညီကိုရှင်းရင်ပြဿနာတက်မှာဆိုလို့ဘာလဲမသိဘူးညဘာခုလာတဲ့ကိစ္စကိုမေးဖဲကိုတိုင်တော့မေးလည်းငါအကြောင်းသိဘူးမေးရလဲငါတိုင်ပြီးသားပဲကွာကတ်ဆော့ကမိန်းမတယောက်ကိုမန်နေဂျာခန့်လာတယ်လို့ဆိုစားနေမနေမှာပြောလဲကြားလားဟာခရငောက်လာမဆွဲနဲ့မင်းဘယ်ပြက်လာမနေဝေကျွန်တော်တောင်းမှန်ပါတယ်ကနော်ရပါတယ်ရှင်ဟဲ့နေမိသားလောက်လာမလားအော်မိသားဆွဲတော့မဆွဲလဲမပြောစင်ရှိပါနဲ့မနေဝဲကျွန်တော်ထပ်ပြီးတောင်းလာပါလေကွာအော်ရှားပါတယ်ကိစ္စမရှိပါဘူး
ငါကတော့မနိုင်နဲ့စီးမချော်နဲ့နော်။အော်မင်းကဘာလို့လောက်လဲ။လာစမ်း။မင်းဝေးစိတ်မရှိပါနဲ့ကြာနော်။ဖျားပါရှင်။အောင်းလာပါနဲ့။ညီကိုညောင်ရဲ့ဇင်ရိုက်ကလည်းပြောင်းပြောင်းကိုကြွားချနေပါလပြေလို့ပါရှင်အော်ခေကိုချောင်းတော့ဒါလည်းပြောမိမယ်မသိဘူးအထက်မှာရှိတယ်လို့သူလည်းလေဒီလိုညီတယောက်ရတာတော်တော်စိတ်ညစ်မှာပဲနော်ညစ်တော်ညစ်တော်မှာဒါမဲ့ကိုလေးကသူ့ညီကိုအရင်သိချစ်တာအဲဒါကြောင့်မဟုတ်လဲသူ့ညီစိုးသမျှကိုသူခေါင်းကိုခံနေတာပေါ့မမြန်နေလေ။ဟိုစောတော့ကျွန်တော်ညီဆိုပြီးပြောဆိုပါရဲအားလုံးစိတ်မရှိပါနဲ့ဗျာနော်။ရပါတယ်။ကိစ္စမရှိပါဘူး။ကျမကလေကိုရှိုးပြေကိုပဲတနာနေတာ။ကျွန်တော်တနာတယ်။ဟိုအေးပါရ။ညီတီတောက်လည်းရှိရပါပဲ။ဒီခါမင်းလေးဝေဟိုကားပေါက်တပါခင်ဗျာကျွန်တော်လည်းပို့ပေးပါစေအော်နေပါစေရပါတယ်ရှင်အော်မဟုတ်တာဗျာဟိုစိုင်းဖွင့်နေနေခဲ့ရတယ်ကျွန်တော်ပြောထားပြီးသားပဲဟာမင်းလေးဝေတို့ပဲကျွန်တော်အားကိုးပါမှာခင်ဗျာဟိုအလုပ်လုပ်တဲ့လူချင်းချင်းခင်ခင်မင်မင်ချင်းနီးဆက်ဆံကြဖို့လေခဲ့ပါဗျာလာပါတက်ပါကျွန်တော်လည်းပို့ပေးပါစေရှင်တတိပါကိုရှုပ်ပြေတဲ့အော်ငယ်ငယ်လေးပါလားမောင်ရှုပ်ပြေတယ်လားသမီးဟိုရေမောင်ရှုပ်ပြေတယ်လည်းဖြေလေးတော့ဖြောက်လိုက်ပါအောင်ဟုတ်နေပါစေနေပါစေရပါတယ်ဟုတ်ပါပါမယ်ကွယ်တောက်လိုက်ပါအောင်သမီးတော့ဖြောက်လိုက်ပါသမီးရေကျမတော့ဖြောက်လိုက်မယ်ဟုတ်အန်ဒီတို့ကသားမီးညောင်ပြန်နေကြတာကွယ်ဟုတ်သမီးတွေကလိမ်မာပါတယ်ဟိုစိတ်ဆက်တာတခုပဲဟိုသူစိတ်ဆက်လို့လေအမာရောင်တခုဖြစ်သွားမှာစိုးရိမ်လားဟုတ်မဖြစ်ပါဘူးခင်ဗျဟိုသူကလည်းအင်မတန်တော်ပါတယ်ကျွန်တော်လည်းသူ့ရဲ့အားကိုးနေတာ။ဘာရှိဖြစ်တဖဲ့လေးသုံးဆောင်ပါ့။တမီးမာတမီးစိတ်ဆက်တဲ့အကြောင်းပြောနေတာ။ပြီးတော့တမီးကိုလည်းစောင့်ရှောက်ပါလို့ဟိုတမီးရယ်မောင်ဆိုးပြေကနားထောင်အောင်မယ်နော်။ဟုတ်ကဲ့ပါ။အဲ့ဒီကျွန်တော်သွားလိုက်ပါမယ်။ဟုတ်နေပါဟုတ်ခုပဲရောက်တယ်။ဟုတ်အလုပ်ကိစ္စရှိတယ်လို့ပါ။ဟောဒါပေါ့ကွယ်အလုပ်ကြီးကကြီးလုပ်တဲ့လူတွေအချိန်မပဲရှိပါဗလဲ။ခင်ဗျာ။နောက်ကြုံနေလာလဲပါဦးနော်။ဟုတ်ကဲ့ပါခင်ဗျာ။ကောင်းပါရှင်။ပတ်စံချမ်းသာပြီးစိုင်းကြီးကိုဦးစီးနေလိုက်တာလေးစားစရာကောင်းလိုက်တာချို့လေးဒီရွယ်တွေပေါ့မိဘပတ်စံကိုဖြုံပြီးရမ်းကားနေလိုက်တာဒီကလေးကတော်တော်တော်တဲ့ကလေးပဲอ
ซาวาซาวาบ้าแล้วซาวาเออมาบ่าแล้วอีกาเอาอู้ดูดิอ่ะอันนี้ก็อู้ดิอ่ะอ่าโอเคครับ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 
ตาตอกเลยไปมาတော့มั้ยเนี่ยเต็มมาดิถ้าแท้ไม่จริงน่ะไม่จริงอ่ะไม่เอาไม่เอาตะเกยอ้าลงก็ไม่จริงอ่ะเนี่ยไม่เอาไม่เอาไม่เอาตะเกยอ้าลงก็ไม่จริงอ่ะไม่จริงอ่ะไม่เอาตะเกยอ้าลงก็ไม่จริงอ่ะไม่จริงอ่ะไม่เอาตาตอกมาแล้วนี่แหละเนาะเดี๋ยวเราเล่นเนี่ยไปนะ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 เล่นเนี่ยไป
อ่ะเดี๋ยวเลยล่ะเอาลูกไปเลยเอาดิเอาไอ้หมอเมนมานั่งอยู่เดี๋ยวนะมานั่งอยู่เลยเร็วๆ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 เร็ว
ไอ้กอมมาลีไอ้กิราไผ่อ่าไล่ส่งกันไหนกอมมาลีอ่ะงาอุเลลูลูนี่แหละว้าอู้ว่าอู้ว่าเตี้ยมาอ่าแม่ๆๆเอ้ยแม่ๆโอ้เอ้ตุ๊ชิมาเอาลงกอมมาลีอ่ะดีไซน์นะวะไอ้ใส่มาดีไซน์นะวะ อ้าวงาไม่ใส่พ่นละดิเนาะอ้าวไอ้ดอกกาวมาลีงาดีไซน์แล้วแค่ไหนดิงาใส่มันนี่จะได้แค่อ๋อฮะนี่จะไงครับน้าจ๋าเนี่ยซะน่ะยัดตาเลยมีเบ้ก็เลยงาไม่คุณีดาวมันเราเอาไม่อยากรู้ไม่มีเลยไม่อ่ะเออมาไม่รู้คุณีรู้ล่ะฮะอ้าวไม่เนี่ยกาวมาลีรู้เลยอ้าวไม่รู้หรอกสุดแท้เลยเนาะไม่อ่ะเลยงาจะเสร็จชูทาเลยฮะโหลโหลชูอ่ะเลยบ่ชูอ่ะเลยไม่อ่ะเลยไม่ไปโดนอ่ะ มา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 ม
ငါတို့ဘာလို့လဲလို့ဘာလို့လဲမင်းတနာတာနောက်ထပ်တစ်စစ်ထက်ချိုးမအောင်ဟာချိုးရမယ်ချိုးရမယ်ချိုးရကောင်းပဲဟိုအဲ့ထက်ချိုးမဲ့အစ်စ်လေးကြောင့်နောက်မှပြောကြအောင်မင်းတို့ဘာအောင်စားပြောပြဟောပါလေးပို့ရုံပါလေးပို့ရုံပဲစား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 ဒီမှာရုံစားရရစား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 ก็ได้ครับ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 ပါလေအဲ့လိုရှိပါလေခင်ဗျာခဏခဏကျွန်တော်ဘာအကူအညီပေးရခဏလေခဏဟုတ်ကဲ့အမအော်ညာနေဝင်ဟုတ်ပါတယ်ညဒီဆိုင်မှာဟုတ်ကဲ့အမတို့ဘာများလို့ရှိလို့လဲရှင်ပငင်းချင်းတယောက်မင်္ဂလာဆောင်အတွက်လေချိန်လေးလေးလာကြည့်ဟာအာမြင်းရှိတော့အဆင်ပြေတော့ဟုတ်ကဲ့ကျတို့ရေးရတာတတ်တာ Okay.
စိတ်ကြိုက်ကြည့်ပါမဟမ်အေးပါအေးပါတို့ကိုလည်းဒီဇိုင်းစင်လာလေးထွင်ပေးရမယ်နော်ဟုတ်ကဲ့ထွင်ပေးပါပါစိတ်ကြိုက်ကြည့်နော်အေးမမေအမတို့တစ်ချက်ပြပေးလိုက်ပါဟုတ်မကြောက်ပြရမလားဟာဟုတ်မကြောက်ကြစမ်းနေပါအေးစင်းနေနော်စင်းနေရတော့အရန်လာအရန်လာတယ်နော်ဟုတ်ဟုတ်စင်းနေရပုံမိုက်တယ်လို့ပဲနော်ပုံလေးစမ်းနေဟုတ်ဟုတ်မဟုတ်မဟာကြက်ကြီးလိုက်တာမောင်လေးရေဟုတ်ကဲ့ဟဲ့ငါရေတွေ့တာနော်အဲ့ဒါဘာဖြစ်လဲနင်းရလဲမောင်လေးမောင်လေးအရင်ကတွေ့နေတာပဲနော်ဟုတ်ကဲ့တမီးဒီမောင်လေးရာဆက်မရှင်ပါရှင်ဖက်ရှင်မောင်လေးရာငင်းငင်းရွရွနဲ့ဒီဆိုင်တစ်ခုလုံးပိုင်နေစရောလေမောင်လေးရလေအရန်တုံလာပဲနော်မောင်လေးဟုတ်ကဲ့ဟုတ်ကဲ့ခလေးမုန်းချံတိတ်မလုံးလားမောင်လေးခင်ဗျမမနာမည်ဖြူဖြူတဲ့တိလားဟုတ်ကဲ့ဟုတ်ကဲ့မောင်လေးခင်ဗျမမနာမည်လေတက်ထားတိလားဟဲ့တော့မေးလို့လားမမဖြစ်မှာပဲခင်ဗျမမလေးတက်တက်လုံးကြီးစတခါမှမထားဘူးတိလားအပြုတ်ကြီးမောင်လေးခင်ဗျမမလေးကြီးစတခါမှမထားဘူးတိလားဒါပေမဲ့အချင်းရဘက်ကိုရှာနေတာပေါ့နော်မောင်လေးမောင်လေးဟုတ်ကဲ့မမလေးကြည်စားလေးတယောက်တော့မလို့ခြင်းနဲ့တိလာတတလုံးမမအထီးကျန်နေရဟိုသဘောနေနဲ့ပြောရလို့ရှင်မောင်လေးလို့ပေါ့နော်ရှာရင်တိပြဝိုင်းမောင်လေးမောင်လေးရောမနီဟုတ်ဟုတ်အဲ့လိုပဲတိလာမောင်လေးအဲ့တွင်းနဲ့တက်ပြီးတိဝအောင်တိပစစ်တိပစစ်မောင်လေးဒါရမယ်တဆူရင်လေတိလေတိပြပါလေမောင်လေးဟိုဟိုဆိုပါလေကျွန်တော်သွားစရာလေးရှိသေးလို့ကျွန်တော်ပြပြပါအောင်နော်ဟာမောင်လေးဒီစကားထွက်ခွာပါတော့မယ်ဆိုပြီးတော့ပြောတဲ့စကားတော့တကယ်တော့ကြာစီလို့ပါမောင်လေးရေရှင်းမှာသိမကြည်ညာပဲနဲ့မခွဲပြရစင်းနဲ့မောင်လေးရေတကယ်တော့ကြာစီချစ်မှုရောက်ပါလေတကယ်တော့မောင်ပါမသူလည်းကျွန်တော်တပည့်ပဲကျွန်တော်အတိုင်းပဲကျွန်တော်ကျွန်တော်လူမျိုးသူစီစီမဟုတ်ဘူးမောင်လေးရေကြည်မောင်ပါမောင်လေးပါတယ်မောင်ပါပါကျွန်တော်ပြဟုတ်လေကားလုံးဖြည့်တယ်လေကားလုံးမောင်လေးမောင်ပါမောင်လေးသွားဒီစာဝန်ထမ်းလေးအကုန်လုံးပြုတ်ထွက်ပြီ။အလုံးလိုက်တာ။ကြားနေတယ်။ကြားနေရတယ်။ပုတ်လို့ပေါ့။ပုတ်လို့ကြော်ရဲ့။ပုတ်လို့ပေါ်လာလဲကြားတယ်။ပုတ်လို့ကြော်လာလဲကြားတယ်။ဘာကြားရလဲကိုလေး။ဟုတ်ဟုတ်ပါဘူး။ဦးစိုးမြေဘာကြားရလဲ။ညာနှင်းဝေ။မင်းကဟိုကောင်ရှိုးပြေးအိမ်လိုက်ပုတ်ရမှာ။မင်းဘာညင်းမကြမ်းနဲ့တော့။ငါကြားတဲ့တင်းကနိုင်ငံကြားတင်းဌာနဌာနပုံပြီးသိကြသေးတယ်။လဲကြုံလို့ပါ။ဒါမျိုးတွေကယိုဟိုဟိုနေ။ငါတော့သိမနေ့ကဘာဖြစ်လဲဆိုတာငါအကုန်သိတယ်မနေ့ကဘာအောင်ဖြစ်ပါဦးကိုစိုးပြည့်ရဲ့ဟဲ့ချစ်ဘူးမင်းရှိုးပြည့်နောက်ကတ်စားနေတဲ့ဇာတ်မျိုးတွေငါ့ကိုလာမပြောနဲ့ငါအကုန်သိတယ်မနေ့ကဒီဆိုင်အောင်ကောင်မလေးနှစ်ယောက်လာသွားတယ်မလားရောက်လာပါရှိုးပြည့်ကိုရီးသက်သက်လေးလှုပ်သွားတာဟုတ်ပါတယ်အဲ့လေဒီကောင်ဒီလိုဇရာရှုပ်တဲ့ကောင်မလေးနဲ့မတန်တာဗောဘာလို့မစတိုင်မရှိရလူဆိုတာသူ့တန်ရတန်ရပဲမဟုတ်တာမလားသိဦးကျမစိတ်ရမူစားကိုကိုလိုပဲကိုလုပ်တယ်ကြိုက်တယ်ကြိုက်ငါကြိုက်တယ်ဘာရှုပ်ပြည့်လဲကြိုက်မှာပါမင်းကဒီနေထားရဆိုရင်မင်းရမှတ်ကဘုံနာကတ်နေပဲကွာ။အာမင်းကလည်းကိုယ့်လက်ထဲမှာဘာမှမရှိသေးဘူး။ဒါပိုင်တယ်လို့ကပြောလို့မရဘူး။ဒီဘက်ကတော့ဒီတေချာကျိုးသားဖို့လုပ်နေတယ်။ဟုတ်တယ်။ညနေဝယ်ဖြေကရေးကြည့်လား။အဲ့ဒါမင်းသိပါလေ။မသိတယ်။ဒါပေမဲ့သူ့ဖြေချပြီးမှငါစိတ်မရချင်တော့ရပါပဲ။ဒီမရ။မင်းတင်တယ်လို့ဖြေကစိုးစိုးဝေါးဝေါးမဖြစ်နိုင်တော့ဘူးကွာ။ဘာဖြစ်လို့လဲသိလား။ဘာဖြစ်လို့လဲ။မင်းကဘောစီဖြစ်နေလို့ဟုတ်ပါဘူးနောက်ဆုံးနေသေးတယ်
ဘောစီမို့လို့ဘောလေလုံးလိုက်လို့လို့ဘောလေဟာဘောလေဘယ်ပေါ်သွားလဲဘောလေငါ့ရဲ့ဂုံတိတ်ခါလေငါ့ရဲ့ချမ်းသာကြွယ်ဝမှုကိုကြည့်ပြီးငါ့ကိုဖြည့်ပေးမလို့လို့အဲ့တဲ့ပူဆိုးတာကသူ့ရဲ့တထေးမို့လို့ငါ့ကိုငင်းဆိုအောင်မှကြောက်ပြီးတော့ကျိုးရှိနေလှန်လာလို့လို့ဒေးရနေကြောက်ခံခဲ့ပြောင်းနေဦးဖွင့်မပြောရင်လည်းဇက်ကြီးကအီနေဦးမယ်ခါရတယ်ဟုတ်တယ်ဟုတ်တယ်လို့လို့မလားဘလို့လို့မပြောနေနေငါကောင်းစားပေးမယ်ကွာနေပေါ့ဒီလိုကွာမင်းနဲ့သူနဲ့တနည်းအောင်ညောင်းလဲလာခဲ့အဲ့ချိန်မှာငါတို့ပန့်ဖွဲ့ကွာငါတို့ဖွဲ့ရဆိုပြီးနဲ့ဇက်ရှင်ကိုတွေ့ပေးတိုင်းဟာဂုတ်တယ်လားကြားလိုက်ဟုတ်ကဲ့ကိုယ်ကွှေ့ရမိုက်တယ်မိုက်တယ်မိုက်တယ်ဝိခင်းနဲ့လမ်းကိုတော့ရှောက်လဲရှောက်လဲရှောက်လဲမိုက်မိုက်နေနေရှောက်လဲမိုက်တယ်ဟုတ်လားမဆိုးတော့မဆိုးဘူးကွာဘာဖြစ်ထိုင်နေရတဲ့စာလေးလေးစီးချီတော့မဆိုးဘူးဒါပဲပေါ့ဒါပဲဒါပဲဖေထိုင်နေရင်ကောင်းတာလေအမြန်စီးမှာပြတ်ကြရဆိုတော့ဖြစ်နေဦးမှာ။အော်မင်းရတယ်ကောဘယ်လိုလုပ်မလဲဖတ်ဖတ်။အခုကိစ္စမျိုးကလေလေရင်စီးသူမျိုးဟာကလေးဟိတ်ကလေးဖြစ်သွားပြီးတော့မှအောင်မြင်ရမယ့်ကိစ္စမျိုး။မင်းပြောမှာလေရင်မှာပြတ်ကြအောင်။ဟုတ်ကဲ့ပါမင်းဒီကိစ္စအမြန်ဆုံးတာကောင်းတယ်ခေါ်လိုက်ပါ။အမြန်ဆုံးကောင်းတယ်ခေါ်လိုက်ပါ။မင်္ဂလာပါ။ကျေးဇူးပါ။ချစ်တော်ဟိုခါလေးရောက်လို့ရမယ်အဲ့ဒါတကိုက်လေးတောင်ပါမှာတကိုက်ကို၄တောင်ဟုတ်ဟိုဒါလေးဟုတ်ဟုတ်နှစ်ခိုက်ဖြတ်ပြီနော်ဒီကိတ်ပါမဒီကိတ်နော်ဟုတ်ဟုတ်ညီမဟုတ်တယ်လေအမမကငကိတ်ချေလေဟာအမပြောလိုက်တာလေးကိတ်လို့ကြားလိုက်တယ်နော်အမဟုတ်တယ်ဦးညီမရဲ့ဟိုအမကလေဒါလေးနှစ်ကိတ်ပဲဖြတ်ပေးပါလို့ပြောခဲ့တာဟာအမရဲ့ပြုလို့မယ်ညီမရလာစားလို့မကျော်တော့ဘူးစိတ်တော့မရှိပါညီမရဲ့အမမလည်းနှစ်ကိတ်စာပဲပါတယ်ဖြစ်နိုင်လေအမဝမ်းဆက်တောင်းဝှက်ချင်ပြီးတာနှစ်ကိတ်စာပဲပါလို့အမကနှစ်ကိတ်ပဲညီမဖြစ်မှာလို့ဒုက္ခပါပဲအမရဲ့အိမ်မှာလည်းဖေကစိတ်ကူးနေရရဲ့ကဲမစ်ထားလိုက်ပါအမပဲကြားထဲရဆိုက်ပြီးကြော်ပေးလိုက်မယ်နော်ဟုတ်တော့ပဲအမညီမမှားတာပါကဲထားလိုက်ပါရပါတယ်မဟုတ်တော့ရပါရပါတယ်ဒီအမလည်းယူသွားလိုက်ပါနော်အမနာပါနဲ့လေးကိတ်ဆိုလေးကိတ်ယူသွားလိုက်ပါနောက်တစ်ခါအဲ့လိုမဖြစ်စေနဲ့နော်အမနာဆိုင်ညီမညပါလားကျေးဇူးပဲနော်မစ်နောက်တစ်ခါအဲ့လိုမဖြစ်စေနဲ့နော်ကဲလုံဆန်ရှာအားလုံးဆက်လုပ်ကြရအောင်နော်ပြေဆိုရအောင်ဒီတာလားကိုစိုးပြေမနာတော့ခင်ဗျအဲကရမင်းငါတို့လိမ့်နေတာကျွန်တော်မလိမ့်ပါဘူးတကယ်ပြောတာပါအကွေးတော့ဘာမှတော့မလို့ဒီမှာမျိုးသမီးရှိုးပြေဆိုရအောင်ဒီမှာရှိတာအကိစ္စရှိလို့လဲအကိစ္စရှိမရှိမေးဦးမပါမင်းငါတို့မေးတာပဲပြန်ဖြေကျောင်းကနေမှရှိတယ်။တန်းခေါ်လိုက်စမ်း။ဒိုးပြေကိုတတ်ချင်တဲ့ကောင်လေးရောက်နေတယ်လို့ပြောတာ။မလေးကိုရှုပ်ပြေတော့ခေါ်ပေးလိုက်နော်။ဟုတ်ကဲ့ဟုတ်ကဲ့မလေးရောပါ။ရှာရှာအဲ့လေတွေ့နေတော့လေ။ဟုတ်ကဲ့မလေး။တော်ဘယ်လိုစုပြင်းနေပါခဲ့တာလို့လဲ
ไม่หนีอ่ะมารู้จ่อคว่าว่ะเอาปลายจ่อหน่อยดิเอาสิอ่ะปะสันปัดตัวอ่ะมารู้ดีกว่าไล่ชาเลยอ่ะตัดมันดูไอ้นี่ก็บ่มาเลยดีกว่าไปมาเลยเอามาเลยไม่ตีกว่าเนี่ยดีกว่าที่ไม่ตีอยู่สว่ามันผิดไหนอยู่เนาะงาตะแกไม่ตีหรอกไม่ตีอยู่ย้อนเนี่ยว่ะจ้าเหยบ่เว้ยชาแม่เอ้ยไม่ยอมเว้ยเลยเว้ยชาจ้าว่ะเว้ยชาจ้าชาย่าย่าเลย下下下嘛！ 不累啊！哎呀，俺老婆就不累，回去我给你。好，回家我就不回来了，老大。啊，你玩的这个我加倍了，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 加倍了。你刚才讲的，哎，说，俺老公说，那赶紧的，老大。上去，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 上去
都动了，都动了，都关了。都动了，好了，小停，就是停，停了，停了，停了。没得电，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 没得电。啊，谁呀？老表。那这，你这地方好远的，我。你们俺这都到家了，我操。啊，你还玩皮啊？好了。我看你这，没得联系，你下楼。哎，刘强，没得，上面有，哎，多的什么？没有，没有，没过没得玩。 他说的也比较晚嘞，你看我们转转要来下呀没？阿龙，你看我不是不老那么路嘞？不是啊，对呢。大妹，你看我都报价。啊，一百块，一百。 俺说的，俺家里人来找我买，俺阿龙找我买，完了。哦，不是，俺说的，俺说的喜欢嘞，就不是，俺喜欢嘞，完了。啊！你家要没找买了，俺都看到了。俺都告诉你，得得。哼哼哼哼哼哼。来，老妹，胡妹。 别再买，啊，别找我们，不要，先过来，不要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 ，
ชอบเป้ชอบเป้นะชอบเป้อ่ะชอบเป้อ่ะชอบเป้อ่ะช่วยนัดท้องไปป่ะอ่ะชอบเป้นัดสิแม่ไม่ได้เนาะกะละมาจัดดูอ่ะนัดท้องนัดท้องอ่ะเป้เลยป้าลงนี่แหละเออเป้ไม่เป้นะๆๆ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 
哦，那么多啊，手臂手臂都不要了。阿母，哎哎，我手臂啊，就那没有路哎，就三里家就那没东西了嘞，就那路哎，下过往庙里啊，哎，多好呀！呀，没事，接你讲话啦。干嘛？哦，那你喂。是。
โอ้ไอ้ไส้มาคัสตอมเมอร์เนี่ยดีโลไส้မျိုးนี่จ่ายไหนอ่ะดีไซน์ส่งมั้ยส่วนเนาะคัสตอมเมอร์မျိုးส่งมาดีอ่ะถ้าဆိုရင်ဒါအစ်စ်မလာတဲ့နောက်ဆုံးဒီဇိုင်းပဲအဲတမျိုးပါတယ်စီပြီးပြီးတော့ပို့လိုက်เนาะเออเลยนี่เนาะมาได้กว่าค่ะไอ้หลอบ้าวินแค่อ่ะมาเฮ้ยนี่มาใส่มาลาพี่เนี่ยอ่ะโพดใส่ผู้ผมไม่ส่งเนี่ยนะเมียน้องอ่ะป่ะนะปุ๊บไม่ออกป่ะครับเราเลลี่ป้อให้ใส่ไปจี้ไปแล้วเราอาจารย์เราใส่ควายเสร็จแล้วเฮ้ยมาละมันกวยปัวเนาะดาริแล้วปัวเลยนี่เมียน้องหยุบไปแล้วใส่ควายเนาะไม่ออกป่ะครับเราอผุเท่ป่ะครับเล็บอ่ะเล็บอ่ะต้วยเนี่ยแม้ว่ะใส่ไหนดีวะเวลาไล่จังฉันจะบอกอีกเลยอ่ะนะพี่บอกเลยเฉยงส่องจี้อ่ะดิอ่ะแม่นี่อลุกกูสิทธิ์วันษาเนี่ยหลุดออกพี่ก็เสียดายตาตาหลุดได้ตัวฉันจะเจื้อหน้าให้ตําอะไรจ้าบาสิโหจ้าบาเลยจ้าจี้สู้อ่ะตะเกียบติดอ่ะวะအဲ့ဒါဆိုလေလေကျမကိုနှင်းဝေလို့ပဲခေါ်ပါလားမနှင်းဝေဆိုရရာကျမနားထဲမှာကြားနေရတာလေကျမတက်ဖို့ကြီးနေတယ်ဟောပါဦးတကယ်ကျွန်တော်မနှင်းဝေလို့ခေါ်တာလေးစားသမှုနေပါပြီးတော့ခုကျမခင်တဲ့လူတွေမှာမဟုတ်တာမနှင်းဝေနဲ့ကျွန်တော်နဲ့ကဘာလို့ဘာလို့ခင်တဲ့နေရဘာလို့ဟုတ်ဟုတ်ဟုတ်ကောအငယ်ကောင်ကသူဘာလို့ခင်တဲ့နေရမစီးဖို့ဖက်နေလူတွေဆိုပြီးမှားတာအဲ့ကိုစိတ်ဆိုးတော့တို့တော့ကိုပါကုရှုပြက်လိုက်ပြီးပဲပေးနေရလားတို့တူမွေးတက်ပလာတော့ဒီကောင်ကြောင်းလဲတိရတယ်မင်းလေးကြီးရရမ်းများတော့ကျွန်တော်ဝဲဝဲပေးရအောင်ပြီးတော့အဖေကိုလည်းပူဇော်တယ်အကိုကိုလည်းပူဇော်တယ်တခြားညီကိုမောင်နှမရရှိတော့သူအပူသွားကြအောင်ပါဘယ်ဆိုးတယ်သူလဲကုရှုပြက်လဲနော်အဲ့ဒီနေ့တရားနဲ့တော်တော်လေးကိုစိတ်နှောက်ရှက်ဖြစ်နေပါပဲနော်စိတ်ကောင်းညက်တော့လားဒီလိုပဲကျုပ်ကိစ္စရဆိုလို့ရှိရင်အဖေတိမှာဆိုလို့ကျွန်တော်လိုက်ပြီးဖုံးပြပေးနေတဲ့ကိစ္စလည်းရှိတယ်။ဒီညီလေးရှိရမယ်။ဖိတ်တတ်နိုင်မယ်။ကျွန်တော်လည်းရှင်ဖွဲ့ရမယ်သူရှိတာမဟုတ်ဘူး။ဘောက်ကူလည်းတော်လည်းစိတ်ညစ်နေတာ။မင်းတို့ရဲ့ကျွန်တော်ရှင်ဖွဲ့မယ်နော်။ရှုပ်ပြကိစ္စပြောတာ။စိတ်ထောက်ပေါက်ပေါ့။ရပါတယ်။ပြောလို့ရပါတယ်။ကျွန်တော်အရင်ချစ်တယ်ရ။ရှိအော်ဟိုသူပြီးပြောတာကျွန်တော်နဲ့9မိနစ်ချာပြီးတော့မွေးလာရင်ကြီးလေးဆိုတော့ကျွန်တော်သူ့ကိုအရင်ချစ်တယ်လို့သူဘယ်လောက်ဆိုဆိုပါကျွန်တော်အဲ့လိုပဲကျွန်တော်ကချစ်ပြီးကျွန်တော်လုံးဝတော့ဒါကျွန်တော်မမြင်ရပါဘူးဆက်ကျွန်တော်နဲ့အပြင်လေးခဏလိုက်ခဲ့ပြီပါကျွန်တော်ဆွေးနွေးစရာလေးရှိတယ်ဟုတ်ကဲ့ခဏလေးနော်ဟုတ်ကဲ့မလေးတို့ရေဆောင်းယူဆိုင်လာအောင်နော်ရရလားအပြည့်ပဲကျွန်တော်အဲခဏလေးခင်ဗျာမရရရဆိုရင်အခုထွက်လာရမယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးပါခင်ဗျာမဟုတ်ဘူးကျွန်တော်ဒီနားမှာပစ္စည်းလေးတူတော့ဆရာဆီတော့အော်ဟုတ်ကဲ့ဟုတ်ကဲ့မကြပါဘူးခဏလေးတော့စောင့်ကြပါနော်ဟုတ်ကဲ့ရပါတယ်အရင်အားလာခဏလေးရပါတယ်ရှင်သွားပါရှင်ဒီကြည့်လို့ရဟုတ်
ชูบิอะไรกันเนี่ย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 ชูบิอะไรกัน
ရှင်မ ကောင်းပြတော့ကျွန်တော်စော်သားနဲ့နော်နော်နော်ခလေးမအသိအမြင်မနေပြီအမတန်အေးချမ်းပြီချက်တည်ရှိတဲ့ရှူပြေစိတ်ဝင်စားနေတယ်မင်းကလေးမလို့မင်းရတာပါဟုတ်လားဒီလိုပဲတော့ဟောဟောဟောရလားကွာဟုတ်လားကောတိတ်ကိုဟုတ်လားကောမင်းကလေးခိုင်မာစေတည်ရက်ွက်ပါဦးကြာရှူပြေကဒီကောင်မလေး ညံ့နေပြီแกไอ้กองนี่หลุยตุชิโอเปียวกว่าตู้โหจ่ายตาเลยไม่จ่ายตาเลยงาโลเนี่ยไม่สั่นอูตู้โหเปียวล่ะเฮ้ยဟုတ်တယ်ชูပြေมามาดิมาရှင်တို့ရှင်တို့လေးပြောကြနာပြောတော့เนาะကျမလေးရှင်တို့မျက်စိနောက်လို့ပါဟုတ်ရှင်တို့ရှုံးပြို့ရှာနေတာဘာကြီးကလဲကျမအမြင်ဆုံးပြောเอ้ยโซပြေอ่ะငါတို့အပေါ်မှာจ่อသည်မြတ်จ่อသည်မြတ် ရှိုးပြေရှင်ပင်အစ်င့်ပြေတယ်။ဒါမှမဟုတ်ရှိုးပြေကိုလိုက်ရှာ။သူဒီမှာမရှိဘူး။ရှင်တို့ကသူနဲ့တွေ့ကြတယ်ဆိုရှင်သူ့ဆိုင်အောင်အမြန်ဆုံးလာလိုက်ပါလိုက်တော့။ကဲအဲ့ရလေ။ဒါဆိုရင်ဆိုင်ကိုသွားမယ်ကွာ။ဟုတ်လား။ဟွန်း။ဆုံဆုံးပါနဲ့ကွာ။နော်။ဆုံးမ။ โอ้กุยอ่ะเลยคู่ตลอดมานี่ก้าราซ้วยก้าวนี่โหฉิติรู้เลยไม่ซ้วยบ่เปล่าเลยบ่อบ้าบ่วะเลยโหฉิติรู้อัจฉิไม่ตื่นหน่อยเลยรู้เลยเปล่าล่ะฮะนะบ่าถ้าแม้ตื่นอ่ะอาบ้าไปเนี่ยดาไปรู้เสียชื่อดาไปโหลอนงเหรอฉิติรู้จะมีดาบัวมาเด้ฉิติเนี่ยตื่นได้คามาฉิสกาลีนี่เปียวไปแล้วฉิอนันนี่เวเนี่ยมาเด้ถูกป่ะ ทำอะไรกันเลยเฮ้ยเอามีชนเนี่ยดิเอ้ยพ่อบ่กูว่าดิโหกูก่อว่ะพ่อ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 พี่เนี่ยจ้ะกะพ่อพี่เนี่ยจ้ะเนี่ยกูจะเอามีเนี่ยกูไม่เอาเก้งนี่มาเนี่ยเปล่าไม่ชอบพี่อะไรเนี่ยพ่อพี่ไม่ได้ไล่ไล่อ่ะฮะโหไม่บ่าวอย่าเอาตัวผมโหอะไรไม่รู้จะเอ็งนี่มาไอ้ไอ้บ้าไอ้บ้าเนี่ยซ้ําบ่โหเฮ้ยงาก้าวงาซีแล้วก่อนแม่งาชื่อมาแล้วอวิสาเลบีถั่วว่ะไอ้ตรงเนี่ยไม่มาโยดาวสว่
你干嘛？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 
ไซน์นามแมเนเจอร์ล่ะพี่รู้ไซน์อยู่ป่ะพี่เลยจะมาพี่ซ่าได้นะฮะอ๋อเสียเอ๊ะมาชิบ้าสู้โหลจนน่ะเลยเดี๋ยวจะพี่ไปเอาไปอีกเลยเดี๋ยวจะมาใช่ฮะใจเลยใจเลยไอ้ลูกมันเลยไปเอาอ่ะใจเลยเนี่ยลงนี่อยู่จ้ะชูพี่ว่าเทนจีเนี่ยล่ะลิซ่าอ๋อบ่ไปหลุเลยกูว่ามีตะเทียนเนี่ยใช่ป่ะล่ะพี่เปล่าเนี่ยอ่ะ
ငါပြောမယ်မင်းတေချာအေးစေးလေးလာတာအမဲမြေမှာငါလူဆိုးအလူရသားကြီးဖြစ်ဖြစ်နေမှာကွာအမဲငါရဲ့နှလုံးသားနီးဘူးအပါရီရှိအမဲစိတ်ဝင်စားမသိတာဒီမှာရှင့်လူလူဆိုးလူရသားကိုစိတ်ဝင်စားမယ်အစားရှိုးပြေလူရှင်ချင်းတိမ်မွေးတယ်ဘယ်ကျွန်မစိတ်ဝင်စားလဲရှင့်တယ်ရှိုးပြေကိုမင်းကစိတ်ဝင်စားတယ်ဟုတ်တယ်ဟာအေးကောင်းပြီလေငါတို့ဒီတိုင်းရက်ကြည့်နေတယ်လို့မင်းမထက你说来咱们高马的吗给咱们老人高低保留就地上买断了阿龙下来睡所以说所以说我是刚刚你来讲话了下来了人马苏屁能对着我丢了我的那的你是老下路的人那的你能为着我睡觉吗好的睡觉你们搞苏屁不要在这里说路线这妈也得开你把这哭嘛我也想睡了苏屁也把你别忘了爸妈妈他来吧我别忘了你们我后里边的路苏屁也知道你们了然后我都别忘了在这里弄路线的时候当门路亚了把别忘了可是别啊这么我身为啥你啊嘞啊都要去过冷看门嘞说别我为了看不这么好多了啊你刚刚说别啊我表弟没表弟说的是啥嘞都低啊毛不嗯那你会有这么这位身为啥你们那会低啊哎呦哎不保那你会有这么千年啊我再看这个年头啊有了三年我们出了我们两位我们两位就三年三年加币他们我们两位也在马来楼楼里了就把表来留心会员有种人去帮忙说爱找就表面找给他们两位就能结果拿来比完了那两位那两位就能互变表面这么把片表吗就能切点啥的嗯可是别嘞都还在批评来过了吗那位就能不麻烦别人走了没那位就能上了咱俩家里边还批评来着呢就能切点吗切点吗来了你会别再表你了是吧你还别表你了哈哈哈哈哈哈
ใช่ดิใช่ไม่ไอ้ไอเดียนี่แหละโหก็ฉีบี้ตบทั้งซ้อยไล่มาม่ะရှင်น่ะบ่ใส่รู้เลยရှင်ดีอ่ะนี่ถั่วตัวให้ก้าวมั้ยเนาะฮะงาก็ดีอ่ะนี่ยอถั่วตัวเม้นตีท่ามาดีสายอ่ะโหก้าวสายตัวเลยถွင့်น่ะเนี่ยปะสั่นกองแล้วงาเป้ปะสั่นเนี่ยงาเนี่ยแหละสั่นเนี่ยงาไม่ตั้วน่ะเลี้ยวมาแล้วก็ไม่ทิ้งเนาะแล้วสุเมียเอาพี่นี่โหก้าวตะเกียจิตตาล่ะมาเดี๋ยวเลยมาโชว์พี่มินน่ะเดี๋ยวตะนี่ขันเนี่ยมีลมลาเนาะอ๋อแล้วสุเมียเลยพี่ให้ปี้หน่อยพี่นี่ตะก้าวตะเกียจิตตาดาม้าไม่พอพี่ซีรีส์โหแม่นเลยพี่ฟังลงหวนลงดานี่มันจะปุ๊บมึงงาเมียเหรอเว้ยพี่มันคิดไงเกลียวเลยเกลียวพาพี่เนี่ยแหละมินุ่ยซ้อพี่เลยจม้าไอ้ไอ้ไข่ตะกุ้มมาไม่ใจอ่ะจม้าสอกาเนี่ยตูยัดใส่ไอ้เนี่ยแกเปียพ่อพี่เปียซ้อพี่โอซ้อพี่อมวานี่โกเรซ้อพี่ตูบ่ไอ้ฉันไม่ใจน่ะเว้ยพ่อพี่กว่าไม่บาดิชอบลงเนี่ยแหละนอนๆนี่เว้ยดีกว่าซ้อพี่มาดิบาอมวานี่โกมาไม่ชิวอ่ะล่ะตูดีรอตาดีกว่าพ่อพี่อ่ะงามีโตเล่เดียวโตบอทาพี่งาสายวนนั้นนี่ดอกมีอยู่งาปုတ်เกราเป็นญาณนี่อยู่ไอ้โหลเซ็งๆอย่างไม่มาลุ้งติ๋วกว่าเชียร์โหเชียร์ๆๆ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 อ่ามายูดามุตะคู่เนี่ยตําแหน่งย้ายแจกไปมีโป๊ดักกูซูล่ะอสเนี่ยไอ้โซปี้ซูเนี่ยคืนไม่แท้เว้ยเนี่ยยูยูตาตาเนี่ยอติไปกันอย่างเนาะมานี่เดี๋ยวนี้ขึ้นมาเนี่ยจองไม่ชื่อไอ้หลุดมันบอกเนี่ยด้านเนี่ยฉินนี่พอมูตีไปแล้วงาเลยอกางซงพี่อ่ะจู้ซ้าจี้ไล่ตา1 point point เอาตะคู่เว้ยชื่อเลยหมายไล่ผ่นเปียวพี่รอต้อมมันไล่ดาเว้ยนั่นเนี่ยเวลาตะหน้าจับบาเด้กูชุบเป็นหน้าหลอกไปขึ้นมาวะอะลูกเว้ยผิดบาซิจนสุดดอมแกกูนี่กูนี่เปียวแต่ตอนจนซ่าได้บาขึ้นมาเว้ยอย่าๆแล้วแต่ซ่าโจยไม่บาลงมึงหรอกนั่นเนี่ยเหี้ยจะจิกอ่ะมียุ้มไม่ตาไว้เนี่ยเลี้ยงญาติอยู่อ่ะไม่พอรู้จ้ะตัดติดกันซะมาซ่าเลยกูต้องสีบีแล้วมาโทรเลยจ้ะอธิกาเหรอวะบายอัจฉิสมันเนี่ยสรเอามาตัดติยะจ้ะเฮ้ยอ๋อมันนอกซ้อมผิดเว้ยเนาะอติไอ้ตัวเนี่ยก็อารมณ์พิษณาบีบีเก๋บาเอาบากูหนีไปอ่ะมั้ยล่ะเปียวไม่ผิดมินุบาลงมาผิดอ่ะมินุเมียตูซุบี้อยู่เปลี่ยนไปตะดิยาว่ะไอ้ข้าจะมาปฏิญญาให้คุณเอาชุบไปเลยเนี่ยเอาละวะถ้ามาไปจีบไอ้กั่วชุบได้มั้ยชิบุครับเอาเรื่องมีตบบ่เนาะโอเคตู้เนี่ยเอาเตชะชิมอย่างนะอ่ะซีซั่นไหนมั้ยตู้เองเสียเนี่ยมาสอบครับแกญีมาเลโลแจ่นนี่จ่ายเองมะหมะนวยวินเลโลลั้นไถกะตะเพ่ใส่มากูส่งจ๋าไอ้อย่างเนี่ยบาเปล่ามั้ยซะกูเสร็จเปียวเนาะโอเคจมารุเนี่ยก็เลยกูชุบพี่ตะนาพี่เนาะพี่เหมี่ยวกูนี่มาวะชื่อสุดมาครับเก๋ตะมี้โตเต้ซี้ซี้สกาเปียวจ๋าอ๋อแอนดี้อ่ะนี่นาเฟมาเฮงโอตานะนี่หือกูเรียกม้าโอเลงาเตยดาเปียวจังแกดาบ่ม้าโอตะเกยฉิบีม้าเอฉิบกูย้ายจังခုလိုမျိုးတော့ဖြစ်တင်လာဖြစ်ပေါ့ဟုတ်ပါရဲ့မားရဲ့ကျမတို့ဇလန်းဆောင်တည်ပြီးပါပြီအမောက်တကယ်ချစ်တာလားတော်ပြီဘာမှဆက်မပြောချင်တာသူ့အကြောင်းပြောမယ်ဆိုနင်တို့လည်းဒီကနေပြန်လိုက်ကြပြီမားရဲ့အဲ့လိုပြေးပါဆိုတော့ပါကိုလေးကအခုတော့မောက်ကိုလက်ထပ်ယူဖို့ဆိုပြီး
လက်ထပ်သားကြောင့်တော့ပါလာကိုလေးဒီမှာရှိတယ်ထွက်ပြေးရပါဘာမှတွေးစရာကြောင့်မရှိဘူးလူကိုလေအယူတယောက်လို့လုပ်တော့ကျမအမုန်းဆုံးပဲတောက်တော့မရဒါနဲ့ဒီမှာကျမလေရှင်တို့ဒီရနေနေမထုတ်ချင်ဘူးရှင်တို့ပြန်သွားရပဲကောင်းတယ်ပြန်ကြပါတော့ရှင်မဆက်မပြောနဲ့တော့ရှင်တို့ပြန်တော့လို့ပြောနေတယ်မဟုတ်လို့ရှင်ကျမရှင်တို့အားလုံးကမုန်းမိလိမ့်မယ်တော့တော့ကြပါတော့ရှင်တော့ကြပါတော့ကျင်းနေဘူးကျင်းနေရောကျင်းနေရောဘလို့မှပြောလို့မရဘူးကိုလေကျွန်တော်တို့တော့မောင်းထုတ်လိုက်တယ်ဟာအဲ့ဒါငါဘလို့လောက်မယ်ဘလို့မှလုံးမနေတော့ဘူးကွာရိုင်းကြရအောင်မပြောင်းဘူးကွာမပြောင်းဘူးကွာဆရာ तू ထွက်မလာမချင်းငါဒီမှာဘယ်နည်းရကြကြနေမယ်လို့ပြောတော့ပြောလိုက်သွားဖြစ်ပါမလားကွာဘယ်တော့ပြောလို့ပြောတော့သွားဟုတ်ကဲ့ငါပြောရတယ်ကြောပါလေမားဖတ်မတွေ့မှချင်းအရှင်းမှာပဲစောင့်ရအောင်စောင့်နေပေမငါ့ကိုစောင့်နေနေလေအရှင်းမှာပဲသေသွားလဲပို့တော့ကောင်းတယ်လို့ပြောတယ်နော်ကဲသွားတော့ဘာလဲချင်းညာလဲသွားလေဘာပြောလဲဟိုစောင့်နေနဲ့သေသွားရင်ကိုကောင်းနေတယ်အဲ့တိုင်းမှာကြော်လာလားအပြောအားရဆိုတော့ဆောက်အလုံးပြန်ကြရောကောက်တော့ယူပါမောင်းလို့မရဘူးလေဒီမှာမင်းကမောင်းနိုင်တယ်လို့လားကောက်တော့ယူပါလို့ပြောတာအဲ့ရနေဒရိုင်ဘာလွတ်လိုက်ငါကောက်လာယူလို့ဟောက်လာမခေါ်နဲ့လို့ဘာပြောကြလားဟုတ်ကဲ့ဟုတ်ပါဒါပဲဘာလို့ချင်နေလို့လဲသွားတော့မယ်လို့ပြောလို့မီဆန်နိုင်ထိုးနေမိတ်သေးဘူးလားမင်းချင်သေးဘူးမင်းချင်သွားရတော့လေအမီညနေအောင်ဂိမ်းဆော့မနေလားနော်မနေ့ကျတော့ရှင်အေးအေးပြန်နေခေါင်းမူးနေဘူးဟုတ်
阿金诺，拉巴比，谢拉巴比。麦克梅，麦克梅，麦克梅。 来进来是哪个？没听没着，咱们晓得你是谁吧？他们外地也办这嘛，他后头的，你看当年的。这老提起来下几个人？哦，这都得嘛，先下几个吧，然后不搞那个。啊，这后面是好，这后。 到底要不要？问下米路，到后面了。我小编，对，我小编嘛啦。好吧，人家，这种我们的工作比拍那老棒。没看没呀，都对路了。好对话，先，等米路弄你来上班先嘛。明天你天天把我弄了。哦，明天我来接侬来啊，接侬来吧。啊，都谁搞你了？接侬都谁搞别的？你上班时候接侬撇走了。上班还上班呢嘞？没好办嘞，上班撇呢。没，没好办咯。 什么？我不要嘞！没好办嘞，没小便，哪办嘛啦？怎么也？哦，阿拉讲这个呀，三亚格里里啦啦呗，怎么样嘞？没有蹦蹦嘞嘞，没彪，搞弄老小姑娘，我起码当妈妈嘞先。要不嘞，要不嘞，就不去了吧嘞？行行，好嘞，走走走走走走。 没有没标，我路子里的地方了，没有下过来吧？怎么也？好点没？没有怎么会看吧？都那怎么呢？吃多的撇开家吧。大妹嘞，都那怎么把我搁那个吃家了？怎么都没撇来的呢？毛宝，毛宝呀，啊，老毛宝的。 那你为就那先别别先。得了，先把我拉回去先别了。阿库嘞，这把先讲特别先要了，小他妈都这么急，先打来了。哦，大米，多多票，大米耶，没有没么大的，你来赢的，把我今天交代，没有这么有他妈不大米耶。毛小兵，打路给啥哩？阿你们队伍，我脑壳嘛先加班了，不加班过呢。好给我安迪，安迪有来就那当妈妈。 阿来，伊阿那话嘞，那你我也可能没骗你嘛咯，叫我爸带来个嘛嘞。好，老给啥呢？老母也给啥了？叫我快点走进来。那片哦，三幺六一先来陪陪吧。好大块的米耶，都老家先家里，都没多少先别来包。高妹，我那片俺家路线。 来乡里了不？啊，你生进来了？呀，爸妈你们的，没表俺都的，干为没？哎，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 哎
我呸了我！ဒီကောင်စားရင်းနဲ့တွေ့တယ်။ကျွန်တော်စုပြေးမဟုတ်ဘူးဆိုတော့မနေဝင်တိတ်ပါပါ။အဲကောင်ဒီတော့ကလည်းမရှိတော့ဘူး။တိတ်ပြီ။ရှိုးပြေးဆိုရယ်ကျွန်တော်ပဲရှိတော့တယ်။အေးကျွန်တော်အဲ့ဒါတွေလုပ်ခဲ့တယ်ဆိုတာလေ။မနေဝင်လို့ချက်တော့မနေဝင်ရချက်ကိုမရမှာဆို။ ကျွန်တော်ရုပ်ခဲ့ဆိုမနေဝင်တိတ်ပါပါ။ဒီခုလေမနေဝင်ရချက်ကိုမရရင်ကျွန်တော်မနေဝင်ပြန်မချက်ဘူးဆိုရင်ဟမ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 ်ဟ
ไอ้ดาวตามยาไอ้ตู่ดาไล่เอ้ยไอ้ดาวน่ะเล็กกูดาไม่ตีเลยตุ้ยหยอดด้วยเด้ตุ้ยหยอดด้วยเด้ไอ้กูหนีเด้ไอ้กูหนีเด้เมียวๆๆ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